တချိန်လုံးကတခွက်ပညာရှင်တွေကခဲလို့တာမန်တက်တူတစ်မျိုးကိုရွှေစင်ထအောင်ပြောင်းလဲဖို့စ조사ခဲ့ကြတယ်ဆိုတာကြားဘူးကြမှာပါဒီနေ့မှာတော့အဲ့ဒီလိုပဲစိတ်ဝင်စားစရာကောင်းတဲ့တွေးခေါ်တစ်ခုကိုပြောပြချင်ပါတယ်ဒါပေမဲ့ဂျာကကိုယ့်ရဲ့အတွင်းစိတ်လောကကိုပြောင်းလဲပြီးတန်ဖိုးရှိတဲ့ဉာဏ်ပညာဆိုတဲ့ရွှေကိုဘယ်လိုဖန်တီးမလဲဆိုတာပါပဲဒါကဒီနေ့ခေတ်ရဲ့အကြီးကစင်ခေါ်မှုတစ်ခုပဲဗျာဟုတ်တယ်မလားကျွန်တော်တို့ဟာနေ့စဉ်နဲ့အမျှသတင်းရဲ့အချက်လက်တွေ data တွေပယ်လက်ထဲမှာမျောနေကြတာဒါပေမဲ့တကယ်ကိုနဲ့နားလည်နိုင်တဲ့ဉာဏ်ပညာကြတော့ကောအဲ့ဒီဉာဏ်ပညာကိုဘယ်ကနေရှာကြမလဲအဖြေကတော့ထင်မထားတဲ့နေရာမှာရှိနေပါတယ်ရေးကြတဲ့အလေးချင်းတစ်ခုတည်းမှာမောတရားထိုင်တယ်ဆိုတာဟာစိတ်ကိုအနာပေးတာသက်မဟုတ်ပါဘူးအဲ့ဒီထက်အများကြီးပိုပါတယ်ဒါဟာကျွန်ုပ်တို့နေ့စဉ်ကြုံတွေ့နေရတဲ့အရာအလုံးကိုတန်ဖိုးရှိတဲ့အတွင်းအသိဉာဏ်အဖြစ်ပြောင်းလဲပေးနိုင်တဲ့အစွမ်းထက်တဲ့ပြောင်းလဲခြင်းဖြစ်စဉ်ကြီးတစ်ခုပါပဲကဲဟုတ်ပြီဒီဉာဏ်ပညာရှာဖွေတော်ခရီးကိုအတူတူစလိုက်ကြအောင်လားဒီစကားလေးရလီအသိပညာနဲ့ဉာဏ်ပညာဘာကွာလဲဆိုတာကိုလက်တွေ့ကြရှင်းပြသွားတာပဲအချက်လက်ဒီကိုသိနေတာကအသိပညာပေါ့ဒါပေမဲ့အဲ့ဒီအသိကိုဘလို့ဘယ်နေရာမှာမှန်ကန်သုံးရမယ်ဆိုတာကိုသိတာကမှအဲ့ဒါကမှဉာဏ်ပညာအစစ်ဗျာဒီလိုဉာဏ်ပညာဆိုတဲ့ရွှေကိုမဖန်တီးခင်မှာလေကျွန်တော်တို့ဘယ်ကစရမယ်လဲဆိုတာအရင်ကြည့်ရမယ်အဲ့ဒါကတော့ဘာမှလေ့ကျင့်မထားတဲ့ကျွန်တော်တို့ရဲ့စိတ်ပါပဲဓာတ်ခွေးပညာစကားနဲ့ပြောရင်တော့အခြေခံတတ်တုပေါ့ဗျာပထမဆုံးအချက်ကတော့ဖုန်းတွေကွန်ပျူတာတွေကနေတိတိနဲ့အစမပြတ်ဝင်လာတဲ့အသိပေးချက်တွေပဲဒီရတွေကကျွန်တော်တို့ရဲ့အာယုံစူးစိုက်မှုကိုအမြဲတမ်းဆွေးဖျဲနေတာနောက်တစ်ခုကတော့မပြီးဆုံးနိုင်တဲ့လောက်စီယာစာရင်းနေတယ်စိတ်ကအနာဂတ်အတွက်အစီအစဉ်တွေပူပန်မှုတွေနဲ့ပဲအမြဲတမ်းပြည့်နေတော့တာပစုပန်မှာဘယ်တော့မှအပြည့်အဝချီချော့လို့မရတော့ဘူးပြီးတော့နောက်ဆုံးတစ်ခုကစိတ်ခံစားမှုတွေပေါ့လေ့ကျင့်မထားတဲ့စိတ်ဟာလေဘာမှတိကျမစင်စားပဲခံစားချက်တွေနောက်ကိုပဲလိုက်ပြီးကောက်ကငင်ကတုံ့ပြန်ပစ်လိုက်တတ်တယ်ဆိုတော့ခြုံပြီးပြောရရင်ဒီအခြေခံတတုစိတ်ဆိုတာကပြန်ကျဲနေပြီးပြင်ပလောကရဲ့လုံဆောင်မှုတွေကိုပဲအလိုလျော့တုံ့ပြန်နေတဲ့အခြေအနေပေါ့ဒါကျွန်တော်တို့ပြောင်းလဲပြချင်တဲ့ခဲတတုပါပဲကဲဒါဆိုဒီခဲကိုရွှေဖြစ်အောင်ဘယ်လိုပြောင်းကြမလဲဟုတ်ပြီအခုအဓိကကြတဲ့တပြောင်းခြင်းဖြစ်စဉ်စီကိုရောက်လာပါပြီဒီနေရာမှာပဲတရားထိုင်ခြင်းကအစွမ်းထက်တဲ့ကိရိယာတစ်ခုဖြစ်လာတာပေါ့ဒါဟာစိတ်ဆိုတဲ့အခြေခံတတုကိုအရေးကြိုပြီးတန့်စင်ပေမဲ့မီးဖိုးရောမီးတောက်ရောပါပဲဒီနီးလက်နဲ့ပဲမလိုအပ်တဲ့အညစ်အကြေးတွေကိုဖျက်ရှားပစ်နိုင်မှာပါဒီဖြစ်စဉ်ကလေထင်သလောက်ကြီးမခက်ခဲပါဘူးရိုးရိုးရှင်းရှင်းအဆင့်3ဆင့်ပဲလို့တယ်ပထမဆုံးကတော့တိတ်ဆိတ်ငြိမ်သက်တဲ့နေရာတစ်ခုကိုရှာလိုက်ပါပြီးရင်ကိုယ့်ရဲ့ထွက်သက်ဝင်သက်ကိုကြောက်စုတစ်ခုလိုသဘောချပြီးအာယုံစိုက်ထားလိုက်နောက်ဆုံးအနေနဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့အတွေးတွေခံစားချက်တွေကိုဖမ်းဆုံမထားနဲ့တွန်းလဲမထုတ်နဲ့ရင်းရင်သားသားလေးစောင့်ကြည့်နေလိုက်ရုံပါပဲဒီလိုလေ့ကျင့်တာကနေရလာတဲ့အဓိကစွမ်းရည်ကတော့တတိတရားပါပဲအရေးကြီးဆုံးကဝေဖန်သက်ဆင်ခြင်းမရှိပဲဆိုတဲ့အပိုင်းဗျာဥပမာငါစိတ်ရှုနေပါလားဆိုတဲ့အတွေးဝင်လာတဲ့အခါစိတ်ရှုတာမကောင်းဘူးမဖြစ်သင့်ဘူးလို့ထပ်ပြီးမဆုံးဖြတ်တော့ပဲအဲ့ဒီအတွေးကိုကောင်းကင်မှာဖြတ်သွားတဲ့တင်တိုက်တစ်ခုလိုပဲအေးအေးဆေးဆေးရှုမြင်နေတာမျိုးပေါ့တကယ့်ကိုပြောင်းလဲဖို့အတွက်အရေးကြီးဆုံးတော့ချက်ကဒီမဝေဖန်တခြင်းပါဒီလိုလေ့ကျင့်လိုက်တဲ့အခါဘယ်လိုရလဒ်ကြီးထွက်ပေါ်လာမလဲဟုတ်ပြီအခုအတွေ့အကြုံတွေကနေဉာဏ်ပညာဆိုတဲ့ရွှေကိုထူးစစ်ပုံဖော်တဲ့အပိုင်းကိုရောက်လာပါပြီညီမဆိုရင်ပြောင်းလဲမှုကတော်တော်လေးထင်ရှားပါတယ်တစ်ဖက်မှာတော့ကောက်ကငင်ကတုံးပြန်တတ်တဲ့ခဲစိတ်ဒါကဒေါသထွက်လွယ်ပြီးစိတ်ဖြစ်စည်းမှုပြရတဲ့အခြေအနေပေါ့နောက်တစ်ဖက်မှာကြတော့ချင်းစဉ်းစားတတ်ပြီးကြည်လင်နေတဲ့ရွှေစိတ်အမြင်တို့ရာကနေကရုဏာတရားလက်ကင်ထားနိုင်လာတယ်စိတ်ဖြစ်စည်းမှုတွေနေရာမှာကြည်လင်အေးချမ်းမှုကအစားထိုးဝင်ရောက်လာတာပေါ့ဒီလိုအတွင်းစိတ်ပြောင်းလဲမှုကိုချီလာရင်ရှင်းရှင်းလေးပဲအရင်ကဆိုအလိုအယောင်တုံပြောင်မှုတွေအထားညနေချိန်မှာကြည်လင်မှုကနှိမ့်ချနေလောက်ကိုတွေ့ရမှာပါဒါပေမဲ့လေ့ကျင့်မှုတွေကနေတရှင်တုံပြောင်မှုတွေနှိမ့်ချတာဒီကြည်လင်မှုကတိတိတတ်တာကိုမြင့်တက်လာတာတတိပြုမိမှာပါဒါကစိတ်ရဲ့ level pump system တစ်ခုလုံးကိုအစစ်မြစ်လိုက်တာနဲ့အတူတူပါပဲကဲအခုနောက်ဆုံးအပိုင်းကိုရောက်လာပါပြီအတွင်းစိတ်ကရွှေဖြစ်သွားပြီဆိုရင်နေ့စဉ်ဘဝမှာတော့ဘလို့အကျိုးသက်ရောက်မှုတွေရှိလာမလဲဒါကတကယ့်ကိုစိတ်လှရှားစရာအကောင်းဆုံးအပိုင်းလို့ပြောလို့ရတယ်လက်တွေ့ဘဝမှာဆိုရင်စိတ်ကပိုကြည်လင်သည့်အလို့တစ်ခုကိုအာယုံစိုက်နိုင်စွာပိုကောင်းလာမယ်စိတ်ခံစားမှုတွေတင်းကင်းလာတော့ဥပမာဒေါသထွက်စရာအီးမေးလ်တစ်ခုကိုတွေ့တာနဲ့ချစ်ချင်းပြန်မပို့ပဲခဏရပ်ပြီးစဉ်းစားနိုင်လာတာမျိုးပေါ့ကိုရောတခြားသူတွေကိုပါပို့ပြီးနားလေခွန်လွန်နိုင်လာမယ်ဒါတွေအားလုံးကြောင့်ဘွားရဲ့အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုပို့ပြီးမှန်ကန်ချနိုင်လာမှအသေးချပါပဲဒီတော့နောက်ဆုံးအနေနဲ့မေခွန်းလေးတစ်ခုနဲ့အဆုံးသတ်လိုက်ချင်ပါတယ်ကျွန်တော်တို့ရဲ့နေ့စဉ်အတွေ့အကြုံတွေထဲမှာ
ထုတ်ယူဖော်ထုတ်ဖို့အဆင့်သင့်ဖြစ်နေတဲ့တန်ဖိုးရှိတဲ့ဉာဏ်ပညာဆိုတဲ့ရွှေတွေဘလောက်များများရှိနေနိုင်မလဲဆိုတာကိုတစ်ချက်လောက်ပြန်ပြီးစင်ကျင်ကြည့်ကြရအောင်လား